ဟုတ်ကဲ့အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့သင်ခန်းစာလေးကတော့ Photoshop သင်ခန်းစာတစ်ခုဖြစ်တဲ့ Pepper Web အသုံးပြုနည်းလေးကိုကျွန်တော်ဒီနေ့မျှဝေသွားမှာဖြစ်ပါတယ်။ Okay ကျွန်တော်တို့ဓာတ်ပုံရိုက်တဲ့အခါမှာဥပမာကျွန်တော်တို့ license ပုံတွေရိုက်တဲ့အခါမှာပေါ့နော်ကျွန်တော်တို့တချို့တွေကျွန်တော်တို့ခေါင်းလေးတွေစောင်းနေတယ်ပေါ့နော်။ Okay အဲ့လိုမျိုးခေါင်းလေးစောင်းနေကျွန်တော်တို့ Pepper Web လေးကိုအသုံးပြုပြီးတော့ကျွန်တော်တို့ဘယ်လိုပြန်တက်မလဲပေါ့နော်။ Okay နောက်တစ်ခုကျွန်တော်တို့ကကျွန်တော်တို့လူပုံပေါ့လူပုံအပြည့်ရိုက်တဲ့ခါမှာလည်းကျွန်တော်တို့တချို့ရကျွန်တော်တို့ခြေထောက်လေးကျဲနေတယ်လမ်းလေးခွေးနေတော့ဒါမျိုးလေးပေါ့နော်အဲ့လိုမျိုးခါမှာကျွန်တော်တို့ဘယ်လိုမျိုးပြန်စီမလဲပေါ့နော်ကျွန်တော်တို့ Pepper Web လေးကိုသုံးပြီးတော့ဘယ်လိုမျိုးပြန်စီမလဲပေါ့နော် Okay ဒါလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့မျှဝေသွားမှာဖြစ်ပါတယ်Okay ကျွန်တော်ဒီမှာဆိုရင်ကျွန်တော်ပုံလေးတစ်ပုံခေါ်ထားတယ်ပေါ့နော် Okay ဒီပုံလေးကိုကျွန်တော်ကြည့်လိုက်မယ်ဆိုရင်ဒီပုံလေးကကျွန်တော်ခေါင်းလေးစောင်းနေပေါ့နော် Okay အဲ့လိုခေါင်းလေးစောင်းနေအောင်ကျွန်တော် Pepper Web အသုံးပြုပြီးတော့ကျွန်တော်တို့ခေါင်းလေးပြန်တက်မယ်ပေါ့နော် Okay အဲ့တော့ကျွန်တော်ပထမဆုံးကျွန်တော်တို့ဒီပုံလေးကိုကျွန်တော်တို့ background ဖြတ်ထားဖို့လိုအပ်တယ်ပေါ့နော်ကျွန်တော်နောက်ခံ background လေးဖြတ်ထားဖို့လိုအပ်တယ်ပေါ့နော် Okay နောက်ခံ background မဖြတ်ဘူးဆိုရင်ကျွန်တော်တို့ Pepper Web ကိုအသုံးပြုလို့ရမှာမဟုတ်ဘူးပေါ့နော် Pepper Web ကိုအသုံးပြုပြီးတော့ကျွန်တော်တို့ပြင်လို့ရမှာမဟုတ်ဘူးပေါ့နော် Okay အဲ့တော့ကျွန်တော်ပထမဆုံးကျွန်တော်ဒီပုံလေးအားလေးကိုကျွန်တော်တို့ background နောက်ခံ background လေးအရင်ဖြတ်ထားရမယ်ပေါ့နော် Okay ဒီမှာလည်းကျွန်တော်ဖြတ်ပြီးသားပေါ့နော် Okay နောက်ခံ background မဖြတ်တတ်ဘူးဆိုရင်လည်းကျွန်တော်ရှေ့ရသင်ခန်းစာမှာကျွန်တော်တို့နောက်ခံ background ဖြတ်ပြီးသင်ခန်းစာလေးကိုကျွန်တော်မျှဝေပေးထားပါတယ်เนาะအဲ့မှာကျွန်တော်ဝင်ကြည့်လို့ရပါတယ်။ Okay ဒီမှာလည်းကျွန်တော်မဖြတ်ပြတော့ဘူးပေါ့เนาะဒီမှာတော့ကျွန်တော်အဓိကကျွန်တော် Pepper Web အကြောင်းပြောချင်တာဖြစ်တဲ့အတွက်ဒီမှာတော့ကျွန်တော်မဖြတ်ပြတော့ဘူးเนาะဒီမှာဆိုရင်ကျွန်တော်တို့နောက်ခံ background ဖြတ်ပြီးသားပုံလေးကိုကျွန်တော်အသုံးပြုသွားမှာပေါ့เนาะ Okay အဲ့တော့ကျွန်တော်တို့ဒီမှာဆိုရင် Okay ဒီပုံလေးကိုပြင်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီပုံလေးကိုကျွန်တော်တို့ဆက်လက်ပေးထားမယ်။ Okay เนาะပြီးတော့ရင်ကျွန်တော်တို့ဒီမှာ menu bar တွေကကျွန်တော်တို့ edit ထဲကိုကျွန်တော်ဝင်မယ်ပေါ့เนาะOkay edit ထဲဝင်မယ် Okay เนาะ edit ထဲဝင်မယ်ပြီးကျွန်တော်တို့ဒီအောက်မှာ Pepper Web ဆိုတာကျွန်တော်တို့ရှိတယ်ပေါ့เนาะအဲ့ဒါလေးကျွန်တော်တို့ရွေးလိုက်မယ် Okay Pepper Web ကိုရွေးလိုက်ရင်ကျွန်တော်တို့ဒီလိုပုံစံမျိုးပေါ်လာပြီပေါ့เนาะ Okay ပုံလေးကဒီလိုပုံစံလေးဖြစ်သွားပြီ Okay ဒီမှာဆိုရင်ကျွန်တော်တို့ကဒီကာစာလေးကိုလည်းကြည့်လိုက်ပါเนาะကျွန်တော်ပင်ရပုံစံမျိုးလေးဖြစ်သွားပြီပေါ့เนาะပင်ရပုံစံမျိုးလေးဖြစ်သွားပြီ Okay အဲ့တော့ကျွန်တော်တို့ဒီနေရာမှာပင်လေးလိုက်ထောက်မယ်ပေါ့เนาะ Okay ကျွန်တော်ဒီခေါင်းလေးကိုတက်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ level တက်တဲ့လေးမှာကျွန်တော်တို့ပင်ရလေးတစ်ခုစိုက်လိုက်မယ်เนาะ Okay ကလစ်တစ်ချက်နေတဲ့တိုင်းကျွန်တော်ဒီမှာပင်ရစိုက်သွားပြီပြီးတော့ကျွန်တော်တို့ဒီတစ်ခုတည်းစိုက်ပြီးတော့ကျွန်တော်လှည့်လို့မရဘူးဒီတစ်ခုတည်းစိုက်ပြီးတော့လှည့်မယ်ဆိုရင်ကျွန်တော်ဒီအောက်ကဟာတွေကလိုက်ယူရမယ်เนาะဒီခန္ဓာကိုယ်တွေကလိုက်ယူရမယ်เนาะအဲ့တော့ကျွန်တော်တို့ဒီခန္ဓာကိုယ်တွေကိုကျွန်တော်တို့ပင်ရလေးနဲ့ကျွန်တော်တို့ထိန်းထားမှာပေါ့เนาะအဲ့တော့ကျွန်တော်တို့ဒီခန္ဓာကိုယ်လည်းကျွန်တော်ပင်ရလေးလိုက်ဆိုင်မယ်အဲ့တော့ကျွန်တော်အဓိကကျွန်တော်အစစ်ချိုးနေရာမှာကျွန်တော်တို့လိုက်ဆိုင်ရမှာပေါ့เนาะအဓိကเนาะအဲ့တော့ကျွန်တော်တို့ဒီအောက်တွေမရွေ့အောင်လို့ကျွန်တော်ဒီအစစ်ချိုးနေရာလေးမှာပင်ရတစ်ခုဆိုင်မယ်ကျွန်တော်ပြီးရင်ကျွန်တော်ဒီလယ်လေးမှာတစ်ခုဆိုင်မယ်ကျွန်တော်အတိအကျတော့မရှိဘူးပေါ့เนาะအဓိကကျွန်တော်ဒီအောက်ကဟာတွေကျွန်တော်တို့မပါအောင်လို့ကျွန်တော်ပင်ရလေးလိုက်ဆိုင်တာပေါ့เนาะကျွန်တော်စိုက်တဲ့အတိုင်းကျွန်တော်အတိအကျတော့စိုက်စရာမလိုဘူးပေါ့เนาะကိုကွမ်ကိုကျွန်တော်စမ်းပြီးတော့ကျွန်တော်တို့စိုက်လို့ရတယ်ပေါ့เนาะ Okay အဲ့တော့ကျွန်တော်ဒီမှာဆိုကျွန်တော်အစစ်ချိုးနေရာလေးကျွန်တော်လိုက်စိုက်လိုက်မယ်เนาะ Okay အဲ့တော့ကျွန်တော်ဒီနေရာလေးတစ်ချက်စိုက်မယ်ဒီနေရာလေးတစ်ချက်စိုက်မယ်ဒီနေရာလေးတစ်ချက်စိုက်မယ်ပေါ့เนาะပြီးရင်ကျွန်တော်ဒီခါးစစ်နေရာလေးကျွန်တော်တစ်ချက်စိုက်မယ် Okay ပြီးရင်ကျွန်တော်ဒီအောက်လေးတစ်ချက်စိုက်လိုက်မယ်ပေါ့เนาะ Okay ပြီးတော့ရင်ကျွန်တော်တို့ကဒီပင်ရလေးစိုက်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီခေါင်းလေးကိုကျွန်တော်တို့လှည့်ကြည့်မယ်ပေါ့เนาะကျွန်တော်တဲ့ကြည့်မယ်ပေါ့เนาะ Okay အဲ့တော့ကျွန်တော်တို့ဒီနေရာနေတက်မှာဖြစ်တဲ့အတွက်ကျွန်တော်ဒီပင်အပ်နေရာလေးကိုကျွန်တော် click တစ်ချက်ထောက်လိုက်မယ်။ click တစ်ချက်ထောက်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာဒီပင်အပ်လေးကကျွန်တော်တို့အပြောင်လေးဖြစ်သွားပြီပေါ့နော်။ဒီပင်အပ်တွေဆိုရင်ကျွန်တော်တို့အပြောင်မဟုတ်ဘူးเนาะကျွန်တော်တို့ဒီနေရာလေးကိုဆက်လက်ပေးလိုက်ရဖြစ်တဲ့အတွက်ဒီပင်အပ်လေးကကျွန်တော်တို့အပြောင်လေးဖြစ်သွားပြီ။အဲ့တော့မှကျွန်တော်တို့ order လေးကိုကျွန်တော်ဖိမယ်เนาะ order ဖိလိုက်မယ်ဆိုရင်ကျွန်တော်တို့မှာမြားကွေးပုံစံမျိုးလေးပေါ်သွားပြီပေါ့နော်။အဲ့တော့မှကျွန်တော်တို့ဒီတောင်းကနေကျွန်တော်တို့ order ကိုဖိထားမယ်เนาะ order ကိုဖိပြီးတော့ကျွန်တော် mouse click လေးကိုဖိပြီးတော့ကျွန်တော်တို့ခေါင်းလေးကိုကျွန်တော်တို့ပြန်တဲ့ကြည့်မယ်ပေါ့နော် Okay ဖြည်းဖြည်းချင်းကျွန်တော်ဆွဲမယ်နော် Okay ကျွန်တော်တဖြည်းဖြည်းခေါင်းလေးတဲ့သွားပြီ Okay ကျွန်တော်မြင်ကွင်းလေးနည်းနည်းခြုံကြည့်လိုက်မယ် Okay နည်းနည်းလေးလိုချင်ရင်ကျွန်တော်ထပ်တဲ့မယ်နော် Okay ကျွန်တော်ဒီလောက်ဆိုကြိုက်ပြီဆိုရင်ကျွန်တော်
ဒီကျွန်တော်တို့ဒီယာကြီးကျွန်တော်မမြင်ချင်ဘူးပေါ့နော်ဒီကျွန်တော်တို့ပိုက်ကွန်ပုံစံမျိုးလေးပေါ့နော်ဒါမျိုးတွေကျွန်တော်မမြင်ချင်ဘူးဆိုရင်ကျွန်တော်တို့ဒီနေရာမှာ show mask ဆိုတာကိုကျွန်တော်တို့အမှန်ချစ်ဖြုတ်ထားလို့ရတယ်ပေါ့နော် okay ဒါလေးကိုအမှန်ချစ်ဖြုတ်ပြီးတော့ကျွန်တော်တို့ဥမာအနေနဲ့ကျွန်တော်တို့ကြည့်ကြည့်မယ် okay ဒါမျိုးဒီအနေထားကျွန်တော်တို့ကြိုက်ပြီးဆိုရင်ကျွန်တော်တို့ဒီမှာအမှန်ချစ်လေးကိုကျွန်တော်နှိပ်လိုက်မယ်နော် okay အမှန်ချစ်လေးကိုနှိပ်လိုက်တဲ့နဲ့ကျွန်တော်တို့ဒီမှာဒီပင်အပ်တွေကလည်းပျောက်သွားပြီပေါ့နော် okay ပြီးတော့ကျွန်တော်တို့မူလအနေထားနဲ့ကျွန်တော်တို့ရှင်းကြည့်မယ်ပေါ့နော်ရှင်းကြည့်မယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာဒီ puppet web အသုံးပြုထားတဲ့ကျွန်တော်တို့ smart filter လေးကိုကျွန်တော်တို့မျက်လုံးလေးပိတ်ကြည့်မယ် okay ဒီမှာဆိုရင်ကျွန်တော်တို့မပြင်ရသေးတဲ့အနေထားပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒါလေးကိုမျက်လုံးပြန်ဖွင့်လိုက်မယ် okay မျက်လုံးပြန်ဖွင့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒါပြင်ပြီးသားအနေထားပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ရှင်းကြည့်လို့ရတယ်ပေါ့နော် okay နော်ဒါဆိုရင်ပြင်ရသေးတဲ့အနေထားဒါဆိုပြင်ပြီးသားအနေထားပေါ့နော်ကျွန်တော်တို့ဒီမှာခေါင်းလေးတည်သွားတာကိုကျွန်တော်တို့တွေ့ရမှာပေါ့နော် okay ဒါတော့ကျွန်တော်တို့ဒီ layer ကိုကျွန်တော်တို့ smart object ပေးတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာကျွန်တော်တို့ smart filter ကျွန်တော်တို့ puppet web smart filter ကျွန်တော်တို့တည်တံ့ effect တစ်ခုအနေနဲ့ကျွန်တော်တို့ရှိနေရပါတော့ဒါမျိုးကျွန်တော်တို့ရှင်းလို့ရတာပေါ့နော်တကယ်လို့ကျွန်တော်တို့ဒီ layer ကို smart object မပေးခဲ့ဘူးဆိုရင်ကျွန်တော်တို့ဒီ layer ပေါ်မှာတက်ရောက်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီလိုမျိုးရှင်းကြည့်လို့မရတော့ဘူးပေါ့နော်ကျွန်တော်တို့ control set ပြန်ခေါ်မှပဲရမှာပေါ့နော် okay အဲ့တော့ကျွန်တော်တို့ကဒါလေးပြင်မယ်ဆိုရင်ကျွန်တော်တို့ဒီ layer လေးကို smart object ပေးထားပါတော့ okay ဒါတော့ကျွန်တော်တို့တချို့ကျွန်တော်တို့ license ပုံတွေရိုက်တဲ့ခါမှာကျွန်တော်ခေါင်းလေးစောင်းနေပါတော့အဲ့လိုမျိုးနေထားမှာကျွန်တော်တို့အခု puppet web လေးကိုအသုံးပြုပြီးတော့ကျွန်တော်တို့အလွယ်တကူကျွန်တော်တို့ပြန်ထည့်လို့ရတယ်ပေါ့နော် okay နောက်တစ်ပုံကျွန်တော်တို့ဆက်သွားလိုက်မယ်နော်နောက်တစ်ပုံကျွန်တော်ဆက်ပြမယ်အဲ့တော့ကျွန်တော်တို့နောက်တစ်ပုံကျွန်တော်သွားလိုက်မယ် okay ဒီပုံမှာဆိုရင်ကျွန်တော်တို့ဒီမှာနောက်ခံ background ကျွန်တော်မဖြတ်ရသေးဘူးပေါ့နော် okay ဒါလေးကိုကျွန်တော်နောက်ခံ background ဖြတ်လိုက်မယ်နော်နောက်ခံ background ဖြတ်မယ်ဆိုရင်ကျွန်တော်တို့ဒီမှာကျွန်တော် property တွေကိုကျွန်တော်သွားလိုက်မယ်နော်ကျွန်တော်အမြန်ဖြတ်လိုက်မယ်နော်နောက်ခံ background အဖြူဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့အလွယ်တကူဖြတ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ property တွေကိုသွားလိုက်မယ် okay ဒီ property ကိုမတွေ့ရင်ကျွန်တော်တို့ဒီမှာ window ထဲမှာရှိရပါတော့ window ထဲမှာကျွန်တော်တို့ဒီမှာ property ဆိုတာရှိရပါတော့ okay အဲ့လေကျွန်တော်ရွေးထားမှာနော်ဒီမှာဆိုရင်ကျွန်တော် copy ရရှိရအဲ့တော့ပြီးရင်ကျွန်တော်တို့ဒီမှာ remove background ဆိုတာရှိရပါတော့အဲ့လေကျွန်တော်နှိပ်လိုက်မယ် okay ဒါတော့ကျွန်တော်ရှေ့မှာလည်းကျွန်တော်ပြပြပေးသွားဖြစ်တဲ့အတွက်ကျွန်တော်အမြန်မဲ့သွားလိုက်မယ်နော် okay remove background နှိပ်လိုက်တဲ့နဲ့ကျွန်တော်ဒီမှာနောက်ခံ background ပြသွားပြီပြီးရင်ကျွန်တော် layer ထဲပြန်သွားမယ် okay ပြီးရင်ကျွန်တော်ဒီမှာ layer တစ်လေးခေါ်လိုက်မယ်နော် okay ကျွန်တော် control shift အောင်နှိပ်ပြီးတော့ကျွန်တော် layer တစ်ခေါ်လိုက်မယ် okay ပြီးရင်ကျွန်တော်ဒီ layer လေးကိုအောက်ကိုဆွဲချလိုက်မယ်နော် okay ပြီးရင်ကျွန်တော်တို့ဒီမှာဒီ layer လေးကိုကျွန်တော်တို့အဖြူလေးဖြည့်လိုက်မယ်နော်ကျွန်တော် order delete ကိုနှိပ်ပြီးတော့နောက်ခံ background ကိုအဖြူလေးထားလိုက်မယ်ပြီးရင်ကျွန်တော်ဒီ layer လေးကိုကျွန်တော်တို့ဒီမှာ smart object ပေးမယ်ပေါ့နော်အဲ့တော့မှကျွန်တော်တို့ကိုမလိုချင်ဘူးဆိုပြန်ဖြတ်လို့ရမှာပေါ့နော်အလွယ်တကူပြန်ဖြတ်လို့ရမှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီမှာ puppet web အသုံးပြုလိုက်တယ်ကျွန်တော်တို့ကမလိုချင်တော့ဘူးအဲ့ puppet web အသုံးပြုထားတော့မလိုချင်တော့ဘူးမူလပုံပြန်လိုချင်တယ်ဆိုရင်ကျွန်တော်တို့အလွယ်တကူပြန်ပြီးတော့ဖြတ်လို့ရမှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဒီ layer လေးကို smart object ပေးမယ်အဲ့တော့ကျွန်တော်တို့ဒီမှာဒီလွတ်နေတဲ့နေရာလေးမှာ right click နှိပ်မယ်ပြီးရင်ကျွန်တော်တို့ဒီမှာconvert to smart object ဆိုတာရှိရနော်အဲ့လေကျွန်တော်တို့ပြောင်းလိုက်မယ် okay အဲ့ဒါကျွန်တော်ဒီမှာ smart object layer လေးဖြစ်သွားပြီ okay အဲ့တော့မှကျွန်တော်တို့ဒီမှာဒီ layer လေးကိုကစားပေးကျွန်တော်ဆက်လက်ပေးထားမယ်ပြီးရင်ကျွန်တော်တို့ထုံးစံတိုင်း edit ထဲဝင်မယ် puppet web ကိုကျွန်တော်နှိပ်မယ် okay နော်အဲ့တော့ကျွန်တော်တို့ဒီမှာဒီပုံစံလေးပေါ်လာပြီ okay ဒီပုံလေးရတယ်ကျွန်တော်တို့ခေါင်းလေးစောင်းနေရယ်နော်ပြီးရင်ကျွန်တော်တို့ဒီမှာဒီချက်လောက်လေးကနည်းနည်းခြေထောက်လေးကျဲနေပေါ့နော် okay တချို့ကလည်းကျွန်တော်ဒီပုံစံပဲကြိုက်တယ်ပေါ့နော်ကျွန်တော်ကဒီခြေထောက်ကြီးကျဲနေအောင်မလို့ခြင်းကျွန်တော်ခြေထောက်လေးနည်းနည်းလေးစီချင်တယ်ပေါ့နော် okay အဲ့လိုမျိုးအနေထားကိုကျွန်တော်တို့လုပ်ချင်တယ်ဆိုရင်ကျွန်တော်ဒီ puppet web လေးကိုအသုံးပြုလို့ရတယ်ပေါ့နော် okay ဒီမှာဆိုရင်ကျွန်တော်ခေါင်းလေးစောင်းနေအောင်ကျွန်တော်တည့်မယ်ပြီးရင်ကျွန်တော်ဒီခြေထောက်လေးကိုနည်းနည်းလေးစီမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာပထမဆုံးကျွန်တော်ထုံးစံတိုင်းကျွန်တော်ဒီ level နေရာလေးမှာကျွန်တော်တို့ပင်ရတစ်ခုစိုက်မယ် okay ပြီးရင်ကျွန်တော်ဒီ assist ချိုးနေရာလေးမှာကျွန်တော်တစ်ချက်စိုက်မယ်ဒီ lens မှာတစ်ချက်စိုက်မယ်နေရာမှာတစ်ချက်စိုက်မယ်เนาะ okay ကျွန်တော်ဒီနေရာလေးမှာကျွန်တော်ပင်ရမစိုက်ပဲတန်းပြီးတော့လှည့်လိုက်မယ်ဆိုရင်ကျွန်တော်ခန္ဓာကိုယ်ကြီးပါလိုက်ပါအောင်ပါဗောနော်အဲ့တော့ကျွန်တော်ဒီပင်ရလေးနဲ့ကျွန်တော်ထိန်းချုပ်ထားတာဗောနော် okay အဲ့တော့ကျွန်တော်ဒီမှာ click တစ်ချက်ထောင်းမယ်ဒီမှာ click တစ်ချက်ထောင်းမယ်ဒီမှာ click တစ်ချက်ထောင်းမယ်ဟိုဒီနေရာမှာ click တစ်ချက်ထောင်းမယ် okay နော်ပြီးရင်ကျွန်တော်တို့ဒီစစ်ချိုးနေရာမှာကျွန်တော် click တစ်ချက်ထောင်းမယ်ပြီးရင်ကျွန်တော်တို့ဒီအောက်လေးမှာဒီနေရာလေးကိုကျွန်တော်ဆွဲကတ်ချင်တာဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်တို့ပင်ရလေးတစ်ခုစီစိုက်လိုက်မယ် okay နော် okay ပထမဆုံးအနေနဲ့ကျွန်တော်တို့ဒီမှာဒီချက်လောက်လေးကိုကျွန်တော်နည်းနည်းလေးစီကြည့်မယ်ပေါ့နော်ဒီချက်လောက်လေးကိုစီမယ်ဆိုရင်ကျွန်တော်တို့ဒီမှာဒီဘက်ကိုရင်စီမယ်အဲ့တော့ကျွန်တော်တို့ဒီနေရာလေးကိုကျွန်တော်တို့
ဆက်လက်ပေးလိုက်မယ်ဆက်လက်ပေးလိုက်မယ်ဆိုကျွန်တော်ဒီပင်လေးအပြောင်းလေးဖြစ်သွားပြီအဲ့တော့မှကျွန်တော်တို့ဒီကကျွန်တော်တို့ကအော်တာကိုဖိပြီးတော့ကျွန်တော်မလှည့်တော့ဘူးဒီတိုင်းလေးကျွန်တော်တို့ဆွဲကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီပေါ်မှာကျွန်တော်ကလစ်ထောက်လိုက်မယ်ကလစ်ထောက်လိုက်မယ်ဆိုကျွန်တော်ဒီမှာမြားကောင်းပုံစံမျိုးလေးပေါ်သွားပြီနော်ကျွန်တော်ဒီအပြင်ဘက်ကနေမထောက်ဘူးနော်အပြင်ဘက်ကနေမဆွဲဘူးနော်အပြင်ဘက်ကဆွဲမယ်ဆိုရင်ကျွန်တော်တို့ကပင်ရဲ့ပုံစံလေးပေါ်လာပြီကျွန်တော်ဒီအပေါ်လေးမှာဒီပင်ပုံအပေါ်လေးကိုကျွန်တော်ထောက်လိုက်မှကျွန်တော်ဒီမြားပုံစံလေးပေါ်လာပြီနော်အဲ့တော့မှကျွန်တော်တို့ဒီမှာဆွဲကတ်ကြည့်မယ်ဆွဲကတ်ကြည့်မယ်ဆိုကျွန်တော်ဒီမှာဒီဒူးအစ်စ်ကလိုင်းမပါလာပဲကျွန်တော်6လောက်ကြီးပဲကျွန်တော်တို့ကိုရွာတယ်အဲ့တော့ကျွန်တော်ကကြည့်မကောင်းဘူးပေါ့နော်အဲ့တော့ကျွန်တော်တို့control Z ပြန်ပေးလိုက်မယ်ပြီးကျွန်တော်ဒီနေရာပင်လေးကိုကျွန်တော်ဖြုတ်လိုက်မယ်နော်ပင်ရောက်ဖြုတ်မယ်ဆိုရင်ကျွန်တော်ဒီနေရာကလစ်ထောက်မယ်ကာသာထောက်မယ်ပြီးရင်ကျွန်တော်တို့ကလစ်တစ်ချက်ထောက်လိုက်မယ်နော်အဲ့တော့ကျွန်တော်ဆက်လောက်မှာဆက်လောက်မှာတော့မှကျွန်တော်တို့ delete ဆိုတော့ကျွန်တော်နှိပ်လိုက်မယ် okay အဲ့တော့ကျွန်တော်ဒီဘက်ကပင်ရတစ်ခုပြုတ်သွားပြီဒီဘက်ကကိုလည်းကျွန်တော်ဖြုတ်မယ်အဲ့တော့ကျွန်တော်ကလစ်ထောက်မယ်ပြီးရင်ကျွန်တော် delete နှိပ်လိုက်မယ် okay အဲ့ဒါကျွန်တော်ပြတ်သွားပြီပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာဒီဟာလေးကိုကျွန်တော်ပြန်ပြီးတော့ဆွဲကတ်ကြည့်မယ်အဲ့တော့ကျွန်တော်ဒီအောက်ကနေရာလေးကျွန်တော်ညီအောင်လို့ကျွန်တော်တို့ဒီမှာ line လေးတစ်ခုကျွန်တော်တားလိုက်မယ်နော် okay ပြီးတော့မှကျွန်တော်တို့ဒီနေရာလေးကိုကျွန်တော်ကလစ်တစ်ချက်ထောက်မယ်ပြီးရင်ကျွန်တော်တို့ဒီဘော်လေးကိုထောက်မယ်ထောက်ပြီးရင်ကျွန်တော်တို့နည်းနည်းလေးကျွန်တော်တို့ဆွဲကတ်ကြည့်မယ်နော်မောက်ကလစ်လေးကိုဖိဆွဲပြီးတော့ okay ကျွန်တော်မမြင်ခွင့်လေးနည်းနည်းလေးခြုံပြီးတော့ကျွန်တော်ကြည့်ကြည့်မယ်နော်အသားလေးကတ်မယ် okay ဒီလောက်နေထားချက်control Z ပြန်ခေါ်မယ်ကျွန်တော်နည်းနည်းလေးပဲကတ်မယ်ပေါ့နော် okay ပြီးကျွန်တော်တို့ဒီဘက်6ကိုကတ်မယ်အဲ့တော့ကျွန်တော်ဒီဘက်6ကိုကလစ်ထောင်မယ်ပြီးကျွန်တော်တို့ဒီမှာမြားလေးပေါ်လာပြီဆိုဆွဲမယ် okay ဒီနေထားကြပြီအဲ့တော့ကျွန်တော်ဒီအောက်ကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ6လောက်ကြီးကကျွန်တော်နည်းနည်းလေးမြောင်နေပါတော့အဲ့တော့ကျွန်တော်ဒါလေးကိုနည်းနည်းလေးလှည့်မယ်နော်ဒီ6လောက်ကိုကျွန်တော်တို့အောက်ကမြေပြင်နဲ့ကျွန်တော်ညီအောင်လို့နည်းနည်းလေးလှည့်မယ်အဲ့တော့ကျွန်တော်တို့ဒီမှာ order ပေးလိုက်မယ် order နှိပ်လိုက်မယ်နော် order နှိပ်ပြီးကျွန်တော်တို့ဒီမှာမြားကွေးလေးပေါ်လာပြီအဲ့တော့မှကျွန်တော်တို့ဒီလိုဆွဲပြီးတော့လှည့်မယ်နော်အဲ့တော့ကျွန်တော်ဒီ6လောက်လေးကိုကြည့်ပါ okay နော်အောက်ကဖက်နှက်လေးကိုကြည့်ပါနော်ကျွန်တော်ဒီမှာမြေပြင်နဲ့ညီအောင်လို့ကျွန်တော်ဒီလိုလှည့်လိုက်မယ်နော် order ရဲ့မောက်ကလေးလေးဖိပြီးတော့ကျွန်တော်လှည့်လိုက်မယ် okay အဲ့တော့ကျွန်တော်ဒီမှာညီသွားပြီပေါ့နော် okay နော်အဲ့တော့ကျွန်တော်ဒီ6လောက်လဲကျွန်တော်အပေါ်နည်းနည်းမြောင်နေရအဲ့တော့ကျွန်တော်ဒီမှာဒါလေးကိုကလစ်ထောင်မယ်ပြီးရင်ကျွန်တော်တို့ဒီမှာ order ကိုဖိမယ်ပြီးရင်ကျွန်တော်ဒီလိုမျိုးလေးအောက်ကမြေပြင်နဲ့ထိအောင်လို့ကျွန်တော်ဒီလိုလေးအတက်ဖြစ်အောင်လှည့်လိုက်မယ်နော် okay ဒီလောက်ဆိုကျွန်တော်ကြိုက်ပြီ okay နော်အဲ့တော့ကျွန်တော်တို့ဒီမှာမြင်ကွင်းနည်းနည်းခြုံလိုက်မယ် okay ဒါဆိုရင်ကျွန်တော်တို့6လောက်လေးကနည်းနည်းလေးကတ်သွားပြီပေါ့နော် okay ပြီးကျွန်တော်တို့ဒီမှာခေါင်းလေးစောင်းနေသေးတယ်ဒီခေါင်းလေးကျွန်တော်တဲ့ခြင်းနဲ့ကျွန်တော်တို့ဒီညတဲ့မှာဖြစ်တော့ဒီညလေးကျွန်တော်တို့ကလစ်ထောင်မယ်အပြောင်လေးပေါ်သွားပြီပြီးတော့မှကျွန်တော် order ကိုဖိမယ်ဒီခေါင်းလေးကိုကျွန်တော်တို့နည်းနည်းလေးလှည့်မယ်နော် order ရဲ့မောက်ကလေးလေးဖိပြီးတော့ဒီခေါင်းလေးကိုနည်းနည်းလေးလှည့်မယ် okay ဒီလောက်ဆိုကျွန်တော်ကြိုက်ပြီ okay နော်ကြိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာဒီညာလေးကိုကျွန်တော်အမှန်ချစ်လေးကိုကျွန်တော်နှိပ်လိုက်မယ်နော် okay အမှန်ချစ်လေးနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာခေါင်းလေးကလည်းတဲသွားပြီ6လောက်လေးကနည်းနည်းစီးသွားပြီနော် okay ကျွန်တော်ငကိုပုံနဲ့ကျွန်တော်ရှင်းကြည့်မယ်အဲ့တော့ကျွန်တော်တို့ဒါလေးကိုမျက်လုံးမှိတ်ကြည့်မယ် okay ဒီမှာဆိုရင်ကျွန်တော်တို့ဒါငကိုပုံဒါပြင်မိတာပုံပေါ့နော် okay ခေါင်းလေးကလည်းကျွန်တော်တဲသွားမယ်ကျွန်တော်တို့ဒီမှာ6လောက်ကလည်းနည်းနည်းစီးသွားပြီနော် okay ဒါမှပြင်ရသေးရဲ့ပုံ okay ဒါပြင်မိတာပုံ okay နော် okay ဒါတော့ကျွန်တော်တို့ license ပုံလေးရိုက်တဲ့ခါမှာကျွန်တော်တို့ခေါင်းနေစောင်းနေရဖြစ်ဖြစ်ကျွန်တော်တို့အလားတပုံလေးရိုက်တဲ့ခါမှာကျွန်တော်တချို့တွေကျွန်တော်တို့လက်တွေကားနေရဖြစ်ဖြစ်ကျွန်တော်တို့6လောက်တွေကားနေရဖြစ်ဖြစ်ပေါ့နော်6လောက်တွေအရန်စီနေရဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးအချိန်တွေမှာကျွန်တော်တို့ perfect word လေးကိုအသုံးပြုပြီးတော့ကိုပြင်ခြင်းတို့ကျွန်တော်တို့အလွယ်တကူပြင်လို့ရတယ်ပေါ့နော် okay ကျွန်တော်ဒီနေ့ပြပြပေးသွားတဲ့သင်ခန်းစာလေးကိုအားလုံးပဲနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်နော် okay ဒီနေ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့တခုနားမလည်ရဖြစ်ဖြစ်တခုသိချင်တာဖြစ်ဖြစ်ပေါ့နော်အခုဗီဒီယိုလေးရဲ့ comment box မှာမေးသွားလို့ရပါတယ် okay ဒီနေ့တဲ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်ဟုတ်ကဲ့ပါဒီနေ့တဲ့သင်ခန်းစာလေးကဒီလောက်ပါပဲเนาะနောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်ကျွန်တော်ရဲ့သင်ခန်းစာလေးတွေကိုအသစ်တင်နိုင်သိချင်တယ်ဆိုရင်เนาะကျွန်တော်တို့ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားကြပါเนาะဒါမှသာကျွန်တော်သင်ခန်းစာအသစ်တင်နိုင်သိရှိနိုင်မှာဖြစ်ပါတယ် okay အားလုံးပဲအဆင်ပြေကြပါစေခင်ဗျာ